မင်္ဂလာပါကျွန်တော်ဒီတစ်ခါမှာတော့ POV လို့ခေါ်တဲ့ point of view shot တွေကိုဘယ်လိုအချိန်မှာသုံးမလဲဘယ်နေရာမှာသုံးမလဲဘာကြောင့်သုံးနေတယ်လဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြောကြတာပေါ့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေဇာဖြစ်ပါတယ်ကျွန်တော်ဒီတစ်ခါမှာတော့ POV လို့ခေါ်တဲ့ point of view shot ကိုဘလို့အချိန်ဒီမှာသုံးတဲ့ဘလို့မျိုးတွေရှိတယ်လဲဆိုတဲ့အကြောင်းကျွန်တော်အရင်ပြောအောင်เนาะ POV လို့ခေါ်တဲ့ point of view ဆိုတာဒီအရာဝတ္ထုတစ်ခုတော့၎င်းဒီလူပုံကိုဖြစ်တော့တူတယောက်တော့၎င်းပေါ့เนาะသူတို့ရဲ့မြင်ရတဲ့အမြင်ပေါ့เนาะမြင်ကွင်းကနေပြတော့ရိုက်ပြတဲ့ shot မျိုးကျွန်တော်တို့က point of view shot လို့ခေါ်တယ်ကျွန်တော်အဲ့လို shot မျိုးတွေကဘာတွေရှိနိုင်လဲဆိုရင်ကျွန်တော် TP game ကစားတဲ့သူတွေဆိုသိမှာပေါ့เนาะ counter strike လို့ဟာမျိုးပေါ့ဒီလိုလန်းတဲ့တနက်နဲ့ဒီလိုမျိုး light chain နဲ့ဟာမျိုးအဲ့လိုမျိုး shot မျိုးတွေရှိနိုင်တယ်။နောက်တစ်ခုကအမျိုးကျွန်တော်တို့က first person shot လို့ခေါ်တယ် first person POV လို့ခေါ်လို့ရတယ်။နောက်တစ်ခုက third person လို့ခေါ်တယ်။အခုလက်ရှိခေတ်စားနေတဲ့ကျွန်တော်ဒီ PUBG လို့ game မျိုး Fortnite လို့ game မျိုးတွေလိုမျိုးပေါ့နော်။ဒီ character တစ်ခုလုံးရဲ့လူတစ်ခုလုံးပေါ်ပြီးတော့လည်းအဲ့လိုမျိုးပြတဲ့ shot မျိုး third person view POV လည်းရှိနိုင်တယ်။ဒါမှမဟုတ်လေစောစောပြောရဲနှစ်ခုလုံးမပါပဲနဲ့ကျွန်တော်ဒီ foreground စောစောပြောရဲနှစ်ခုက foreground ပါပေါ့နော်အမျိုးမပါပဲနဲ့လဲ point of view တစ်ခုနောက်ထပ်တစ်မျိုးရှိနိုင်လေပေါ့နော်အဲ့ point of view မျိုးတွေရှိနိုင်နေနောက်တစ်ခုကတခြားဆိုရင်တော့ကျွန်တော်အရာဝတ္ထုတစ်ခုခုရဲ့point of view လို့ဟာမျိုးတွေလည်းရှိနိုင်နေပေါ့နော်ကျွန်တော်အဲ့ကောင်အသေးစိတ်ပြန်ပြောတာပေါ့နော်အရာဝတ္ထုတစ်ခုခုရဲ့မြင်ကွင်းစိတ်ယုံတစ်ခုခုကနေပစ္စည်းတစ်ခုထုတ်လိုက်တဲ့ဟာမျိုးအဲ့ဆက်ရဲ့ conveyor ပေါ်ဒီရွေးတဲ့ဆက်ပေါ်မှာတင်ပြီးတော့ကင်မရာကိုတင်လိုက်ပြီးမြင်ရတဲ့မြင်ကွင်းမျိုးရိုက်ပြရတယ်ကျွန်တော်တို့က point of view လို့ခေါ်လို့ရတာပဲပေါ့နော်ကျွန်တော်အဲ့လိုမျိုး point of view တွေအများကြီးရှိတယ်တော်တော်များများတော့ကျွန်တော်မှားကြတော့ဒီ point of view ဆိုရင်ကျွန်တော်တို့က foreground မှာ object တစ်ခုခုရှိမှအဲ့လိုမျိုးပေါ့နော် point of view လို့ခေါ်ရလို့ထင်တာတကယ်တမ်းကတော့ point of view ဆိုတာအဲ့လို foreground မရှိဘဲနဲ့လည်းတစုံတစ်ယောက်လူပုဂ္ဂိုလ်အရာဝတ္ထုတစ်ခုခုရဲ့perspective ကိုပြပေးနိုင်လဲအဲ့ point of view လို့ခေါ်လို့ရတာပဲပေါ့နော်အဲ့အဲ့လိုဟာမျိုးတွေဆိုရင်ကျွန်တော်ဒီ point of view ဟိုဘလို shot မျိုးရှိရဆိုတော့ကျွန်တော်သိရပြီပေါ့နော် point of view သုံးမယ်ဆိုရင်ကျွန်တော်တို့ကဘလို effect ရှိလဲပြောကြတာပေါ့ point of view သုံးမယ်ဆိုရင်ကျွန်တော်တို့ကအဓိကတော့ဒီကျွန်တော်တို့ပြခြင်းနဲ့ဒီ main character တော့လောကောင်းဒီ villain တော့လောကောင်းပေါ့နော်အရာဝတ္ထုတစ်ခုရဲ့မြင်ကွင်းမျိုးပြခြင်းအပြင်ကြည့်တဲ့သူကိုအဲ့သူပုံကိုတရားခံစားနေရတဲ့ feeling မျိုးဖြစ်လာအောင်ကျွန်တော်တို့ကပြပေးလို့ရတာပေါ့အဲ့လိုမျိုးပေါ့ point of view shot တွေရိုက်ပြခြင်းထည့်ပြခြင်းရဲ့အဓိကအားသာတဲ့အချက်ကတော့ကျွန်တော်တို့ကဒီ show don't tell လို့ခေါ်တဲ့ဒီကြည့်တဲ့သူဟိုစကားနဲ့ပြောမယ်စာစာနဲ့ရေးပြမယ်စာသူတရားရောက်တစုံတရားလူစိုးတော်၎င်းဒီလူကောင်းတရားတော်၎င်းသူခံစားရတဲ့သူမြင်ရတဲ့မြင်ကွင်းမျိုးကိုပြပေးခြင်းအပြင်ကျွန်တော်တို့ကshow don't tell ဆိုတဲ့ technique ကိုကျွန်တော်တို့ကဟိုအဆူရိုးစကားပေါ့เนาะလိုက်နာပြီးသားဖြစ်သွားပါပေါ့เนาะဥပမာအဖြစ်ဆိုရင်တော့ဘယ်နေရာတွေသုံးလို့ရလဲဆိုဥပမာအဖြစ်ဆိုကျွန်တော် terminator ဆမှာဒီ arno ရောက်လာပြီးတော့သူ့ရဲ့စိတ်ယုံမြင်ကွင်းမျိုးနဲ့ကျွန်တော်ဒီဘားလေးကိုဝင်သွားပြီးတော့သူ jacket နဲ့ cycle လုတဲ့အခန်းလိုဟာမျိုးဆိုရင်လည်းကျွန်တော်တို့အဲ့မှာစိတ်ယုံမြင်ကွင်းမျိုးကနေမြင်ရတာမျိုးရှိမယ်နောက်တစ်ခုကဒီ alien ဇာတ်ကားထဲမှာ alien ဂျိုသားရဲ့မြင်ကွင်းမျိုးပေါ့เนาะသူ့မြင်ကွင်းမျိုး he ဟိုဟာ sense လောက်နိုင်တဲ့မြင်ကွင်းမျိုးနဲ့ပြတဲ့ shot မျိုးတွေတောင်းလို့ရတယ်အဲ့လိုမျိုးပေါ့နော်အများကြီးရှိတယ်တော့ဒီ add of failure ဆိုရယ် action ကားလေးရလဲဒီလူစိုးစခန်းကိုဝင်စီးတဲ့ဒီစစ်သား commando တယောက်ရဲ့မြင်ကွင်းမျိုးကနေလဲပြလို့ရတာပေါ့နော်အဲ့လိုမျိုးပြ shot မျိုးတွေတောင်းလို့ရတာပေါ့ point of view ကိုကျွန်တော်တို့ကဒီ action ကားလို့ဟာမျိုးတွေမှာများများတွေ့ရတတ်တယ်ပေါ့နော်အဲ့လိုမျိုးရှိမယ်နောက်တစ်ခုကဒီတရေကားလို့ပုံစံမျိုးတော့ဟောနော်ဒီစောစောလို့ပြောရဲဒီလူစိုးကတဲ့အစုံတယောက်ကိုလိုက်တတ်ဖို့ကြိုးစားတဲ့အခန်းလို့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးကြီးကြရင်လည်းကျွန်တော်တို့က point of view နဲ့ပြလို့ရတာပေါ့နော်ဒါမှမဟုတ်လဲဟိုတရေကားဆိုရင်လည်းတရေ6ခန်းမဲ့သူရဲ့မြင်ကွင်းမျိုးနေရာနေမကြာခဏပြပေးခြင်းအပြင်ဒီဗီဒီယိုကြည့်တဲ့သူရုပ်ရှင်ကိုကြည့်တဲ့သူကိုဒီ character တယောက်ရဲ့ခံစားချက်မျိုးပေးနိုင်တယ်ပေါ့နော်ကျွန်တော်အဲ့မျိုးတွေဆိုဒီစကားတွေမှာလည်းခဏတိုင်းတွေ့ရတယ်တရေကားလို့ဟာမျိုးပဲပေါ့နော်အဲ့လိုမျိုးတွေ့ရတဲ့အခါမျိုးရှိတယ်နောက်တစ်ခုကတခြားဆိုရင်ဘယ်နေရာတွေ့ရမလဲဆိုရင်ကျွန်တော်ဒီစကားတွေထဲမှာကိုယ် character လူစိုးဖြစ်ဖြစ်လူကောင်းဖြစ်ဖြစ်သူဦးရစေးတုံးလိုက်တာမျိုးတို့
ဒီတူတောင်းမဲ့ခွက်ထဲမှာအစိတ်ခတ်လိုက်တာမျိုးတို့မူးပြီးလဲမကြခင်နေရာမျိုးမှာတော့အဲ့လိုမျိုးပေါ့နော်ဒီခေါင်းမူးနေတဲ့ဟာမျိုးရှော့မျိုးပြရရင်လဲအဲ့လို point of view နဲ့ပြတာမျိုးကျွန်တော်မြင်ဘူးကြားလိုက်မှာတနည်းအဲ့လိုမျိုးရှိမှာပေါ့နော်နောက်တစ်ခုကတော့ကျွန်တော်စောစောပြောသလို character တယောက်ယောက်ရဲ့ perspective အဲ့လိုမျိုးမဟုတ်ဖန်းနဲ့ကျွန်တော် object တစ်ခုကိုရဲ့ perspective ကနေပြရင်လဲရတာပဲကျွန်တော်ဥပမာဖြစ်ဆိုရင်ဒီအာကျွန်တော်ဇကားနာမည်တော့မိသွား Nicholas Cage ရဲ့ဒီဇလန်းအစမှာကျွန်တော်ဒီကြည်စံထုတ်တဲ့စက်ရုံကကြည်စံနောင်လေးအဲ့လိုမျိုးသွားတဲ့ချိန်မှာစာလန်းထိုးပြသွားပါဘောနော်အဲ့လိုမျိုးဆိုရင်လည်းကျွန်တော်တို့က point of view shot ပဲဘောနော် point of view shot အဲ့လိုပုံစံမျိုးခေါ်လို့ရတယ်အာနောက်တစ်ခုကဥပမာဆိုရင် James Bond ဇကားရဲ့ဒီဟိုဟာလူတွေများထင်ရှားတဲ့ဒီအဖွင့်ကပ်ပေါ့နော်ဒီတနက်ပြောင်းရဲ့အတွင်းထဲကနေမြင်ရတဲ့shot မျိုးဆိုရင်လည်း point of view shot လို့ပြောလို့ရတယ်နောက်တစ်ခုကအဲ့လိုမျိုးပေါ့နော်တခြားအဲ့လိုမျိုးဟာမျိုးဒီကားရဲ့ကိုယ်တည်းနောက်ဖုံးထဲမှာလို့နောက်ရေခဲတစ်တာလဲကိုဖြန့်ကြည့်လိုက်တာရေခဲတစ်တာလဲကိုဖြန့်ကြည့်တာမျိုးအတွင်းထဲကနေရိုက်ပြတယ်အဲ့လိုမျိုးပေါ့နော် point of view shot မျိုးကြီးလည်းဖြစ်နိုင်တာပဲမျိုးစုံဖြစ်နိုင်တယ်ပေါ့နော် point of view ကတော့ပုံမှန်ဖြစ်တော့ဒီဇာတ်ကားထဲမှာတုံးလို့ရှိရင်ဒီ main character ရဲ့မြင်ကွင်းမျိုးကိုပြတဲ့နေရာမှာအသုံးများကြပါတယ်ဒီ main character ဥပမာဖြစ်ကျွန်တော်ကဇာတ်ကားတွေဘာတွေကြည့်တယ်ဆိုတာလဲတကယ်တမ်းတော့ကျွန်တော်တို့ဇာတ်ကားပဲဖြစ်ဖြစ်ဘယ်ဟိုတော်တော်များများอ่ะဗောနော်ဇာတ်ကားတော်တော်များများတော့များသောအားဖြင့်မင်းသားတော်၎င်းမင်းသမီးတော်၎င်းရဲ့သူတို့ရဲ့တွေ့ကြုံရတဲ့ perspective သူတို့ရဲ့အဲ့လိုမျိုးခံစားရတဲ့အဲ့လိုမျိုးခံစားချက်နေရာမျိုးကနေရိုက်ပြတာများတယ်ဗောနော်အဲ့လိုမျိုးနေရာမျိုးရိုက်ပြတဲ့အချိန်မှာကျွန်တော်တို့ကအဲ့လို perspective အဲ့လိုမျိုးသူတို့ရဲ့ဒီ point of view နဲ့လည်းတစ်ခါလေကြာရင်ပြတာမျိုးလည်းဖြစ်နိုင်တာဗောနော်တစ်ခါလေကြာရင်တုံးတယ်ဗောနော် action ခံနေမှာတော့အများဆုံးတုံးတယ်အဲ့လိုမျိုးဆိုတော့အများကြီးဖြစ်နိုင်တယ်စောစောပြောသလိုပဲတော်တော်များများအမြင်မှားတဲ့ဟာ point of view shot လို့မထင်မှန်းနဲ့ထင်အားအဲ့လိုမျိုးတကယ်တမ်း point of view shot ဆိုတဲ့ဟာမျိုးကြီးလည်းဖြစ်နိုင်တယ်ပေါ့နော်ဥပမာဖြစ်ဆိုကျွန်တော်ဒီ Sicario ဆိုတဲ့ဇာတ်ကားလို့ဟာမျိုးမှာဆိုရင်ဒါဇာတ်ကားရဲ့အဓိကတကားလုံးကအဓိကတော့ဇာတ်ကားတကားလုံးကတကယ်တမ်းတော့မင်းသမီးရဲ့ perspective ကနေရိုက်ပြသွားတာပေါ့နော်အဲ့လိုမျိုးဒီကျွန်တော် opening ဒီ Mexicoဒီ border ကိုဖြတ်တဲ့ဒီလူစိုးကိုဖမ်းခေါ်လာပြီးဖြတ်တဲ့အခါမှာဆိုလဲကျွန်တော်တို့ကမင်းသမီးရဲ့ perspective ကိုအမြဲတမ်းမြင်ရတာပေါ့နော်သူကားထဲကနေပြီးတော့ဒီဒီဘက်မှာဒီအနိဋ္ဌာယုံတွေကိုမြင်ရတဲ့ဟာမျိုးသူလှမ်းရိုက်ပြတာမျိုးရှိမယ်နောက်တစ်ခုကမင်းသမီးသူဒီဒီဘက်ကဒီ border စိမ်းမှာဒီတနက်နဲ့ပြစ်ကြအောင်မယ်အချိန်မှာသူမင်းသမီးကားထဲမှာထိုင်နေရတယ်ပြီးတော့သူစိတ်လှုပ်ရှားနေတာသူဘက်မှန်နေပြီးတော့နောက်ကလူစိုးတယောက်ကသူ့ကိုပြစ်ဖို့ကြံတာမျိုးတွေအဲမျိုးတွေကောင်းလာတယ်point of view shot ပဲကျွန်တော်တို့ကတော်တော်များများ point of view shot ဆိုရင်အဲ့မျိုးတွေကို point of view shot လို့မထင်ရဘူးပေါ့နော်အဲ့မျိုးတွေကလည်း point of view shot ပဲဒီ character တယောက်ရဲ့မြင်ကွင်းနေရာနေရိုက်ပြ foreground မပိုင်းတော်တော်များများအဲ့လိုမျိုး point of view shot မဟုတ်ဘူးထင်ရတကယ်တမ်းတော့အဲ့ point of view shot ပဲအဲ့လိုမျိုး point of view shot ရိုက်မယ်ဆိုရင်ဘာကြီးသတိထားတဲ့လဲဆိုရင်ကျွန်တော်တို့ပြမယ် point of view ကဘယ်သူရဲ့ point of view လဲဆိုတာမျိုးကိုကျွန်တော်တို့က TV ကြည့်တဲ့သူရုပ်ရှင်ကြည့်တဲ့သူသိအောင်မိတ်ဆက်ပေးထားဖို့လိုတာပေါ့နော်အတိပေးထားဖို့လိုတယ်ဥပမာဖြစ်ဆိုကျွန်တော်ခုပြမယ် point of view shot ကဒီလူသက်ကားစိတ်ကြစလူသက်ကားဖြစ်ဖြစ်အဲ့လိုမျိုးတွေကလူသက်ကောင်ရဲ့ဒီလိုမျိုးဓာတ်ကိုကင်ပြီးတော့မြင်ရတဲ့မြင်ကွင်းမျိုးပြတာပါဆိုရင်လည်းသိအောင်လှုပ်ထားဖို့ကြိုပြီးတော့နည်းနည်းသဘောပေါက်ထားအောင်မိတ်ဆက်ထားပေးဖို့တင်တယ်စောစောပြောသလို scenario လို့ဇာတ်ကားမျိုးမှာဆိုရင်လည်းမင်းသမီးရဲ့ perspective ဆိုတာသိအောင်လို့ကျွန်တော်တို့ကမင်းသမီးထိုင်တဲ့နေရာကနေပြီးတော့ဒီရှိရကားဘရင်းပေါက်ကလေးခံပြီးတော့ဟိုလိုမျိုး foreground ခံပြီးတော့ပြတာမျိုးကြီးပြထားတဲ့နေ။ဒါမှမဟုတ်ရင်လည်းကျွန်တော်တို့ကဒီတယောက်ယောက်ရဲ့ perspective မှန်သိတာအောင်ဆိုရင်ကျွန်တော်တို့ close up shot လို့ဟာမျိုး extreme close up လို့မျိုးနဲ့ဒီကိုပြမဲ့နောက် second ပြမဲ့ point of view shot မလာခင်မှာကြည့်တဲ့သူသိအောင်အဲ့လို extreme close up နဲ့မျက်လုံးကိုဖြစ်ဖြစ်အဲ့လိုမျိုးကပ်ပြီးတော့ရိုက်ပြထားမျိုးမျက်နှာကို close up မျိုးကိုပြမဲ့ character ရဲ့မျက်နှာကို close up လို့မျိုးရိုက်ပြထားမျိုးကြီးထည့်ထားရင်လည်းပို့ပြီးတော့ကောင်းတာပေါ့နော်ဒါကြိုပြီးတော့မိတ်ဆက်ပေးထားဒါဒီတယောက်ကဒီသူဒီဥမာဖြစ်သူဒီကလေးလေးကသူဈေးထဲကိုသွားပြီးတော့သူဈေးထဲကမြင်ရတဲ့မြင်ကွင်းမျိုးသူလေ့လာနေတယ်မှတ်သားနေတယ်ဆိုရယ် point of view shot မျိုးပြချင်တယ်ဆိုရင်အဲ့လိုမျိုးကြိုပြီးတော့ဒီ point of view shot မလာခင်မှာဒီကိုပြမဲ့ character ရဲ့ဒီမြင်ကွင်းဆိုတာသိအောင်မိတ်ဆက်ထားပေးတယ်ပေါ့နော်အဲ့လိုမျိုးတွေထည့်ပေးထားရင်တော့ပိုကောင်းတယ်နောက်တစ်ခုသတိထားဖို့ကကျွန်တော်တို့က point of view shot တုံးမယ်ဆိုရင်အဲ့ point of view character ရဲ့အရက်မောင်းနဲ့လိုက်တဲ့နေရာမျိုးက point of view ကိုကြိုက်ဖို့လည်းအရေးကြီးတယ်ဥပမာဖြစ်ဆိုဒီ
ကလေးလေးရဈေးတဲ့ကိုအခုဒီကျွန်တော်ဗီဒီယိုမှာမြင်ရတဲ့အချိန်မှာကလေးလေးရဈေးတဲ့ကိုတွားပြီးဈေးတဲ့မှာသူများတွေဈေးဘူးလို့ရောင်းလဲဆိုတော့လေးလာဆိုရင်ကျွန်တော်တို့ကကလေးလေးရဲ့ point of view မှန်သိတောင်းကလေးလေးရဲ့မျက်လုံးလည်းပဲအရက်ပုတဲ့လည်းပဲအနေပြီးတော့ရိုက်ပြရင်ပိုအဆင်ပြေမဟုတ်ဘဲနဲ့ဈေးတဲ့ကိုတွားပြီး point of view တော့ဟုတ်ပါတယ်ဒီကလေးလေးကိုမျက်နှာကိုပြပြီးတော့နောက်တစ်ကပ်ပြတဲ့အချိန်မှာ point of view ကဒီလူကြီးမြင်ရတဲ့အရက်မောင်းလောက်ကဒီလိုမျိုးအပေါ်အောင်ငုံကြည့်တယ်လို့မြင်ခွင့်မျိုးဆိုရင်လည်းအဲ့မျိုးက point of view မှာ fail ဖြစ်တာပေါ့နော်အလုံးမဖြစ်တဲ့ point of view လို့ပြောလို့ရတယ်အဲ့အဲ့မျိုးကြောင့်မလို့ကျွန်တော်တို့က point of view ဆိုရင်ဒီမပြခင်မှာကိုပြမယ် point of view ကဘသူရဲ့ perspective လဲဆိုတာကိုသိအောင်ကြည့်တဲ့သူကိုမိတ်ဆက်ပေးတဲ့ကြည့်တဲ့သူကိုနောက်ပြီးတော့ကင်မရာယူမယ်ဆိုရင်လည်းအဲ့တယောက်ရဲ့တကယ်မြင်ရတဲ့မြင်ခွင့်မျိုးဖြစ်အောင်အရက်မောင်းပြီးတော့နေထားပြီးတော့ကင်မရာထားသူတွေကိုလည်းနဲ့ view site တင်တယ်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီတစ်ပတ်မှာဒီလောက်ပါပဲနောက်တစ်ခေါက်မှာပါနောက်အကြောင်းအရာတစ်ခုနဲ့ပြန်ပြီးတော့ဆုံကြပါကျေးဇူးပါ